Okay ကျွန်တော်ဒီမှာ RB lighter နဲ့ G mapping ကိုကောင်းအောင်ဘယ်လို improve ဖြစ်အောင်ဘယ်လိုလုပ်အောင်လဲ လိုက်ရှာကြည့်တော့ကျွန်တော်ဒါလေးကိုတွေ့တယ်ဒါလေးကိုတွေ့တော့ဒါလေးကိုပြချင်တယ်အဲ့တော့ဒီမှာတော့ back browser ရလို့ပေါ့နော်အခါကျတော့ဒီမှာသူကဒီတစ်ခုညွှန်းလာတယ် localization program with map and RB lighter အော်ဒီ page လေးဖြစ်မှာပေါ့နော်ဒီမှာလည်းဒီတိုင်းပဲအမေးဖြေ ROS1 schema လုပ်ထားပါတယ်နော်အဲ့တော့ကျွန်တော်တို့ go ပေးတဲ့အချိန်မှာကျွန်တော်တို့ robot ကပြဿနာတက်တာပါဒါပေမဲ့ singular လေးတွေကျွန်တော်လိုက်ပြီးတော့ရှာကြည့်တာပေါ့နော်ဆိုတော့ဒီမှာ comment လေးမှာဆိုရင်ကျွန်တော်တို့မသိတာလေးတွေအများကြီးတွေ့ရတာပေါ့နော်ဒါကတော့ EMG 30 motor ဆိုတော့အဓိကကျွန်တော်တို့ autometry ရဖို့အတွက်ဆို encoder တွေကလည်းတိကျဖို့လိုတာဟုတ်ဒါတော့360 clip per volume motor ဆိုတော့ကောင်းတာပေါ့နော်ဒါပါတော့အဲ့တော့ဒါကတော့ odom နဲ့ကျွန်တော်တို့ ROBOTICS EKF ပေါင်းပြီးတော့လုပ်ဖို့ပြောထားတာပါဒီနားလေးပါအောင်ကျွန်တော်လိုချင်တာဒါမဟုတ်သေးပါဘူးဒီမှာဆိုလို့ရှိရင် comment တစ်ခုမှတွေ့တယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့က encoder တွေကမကောင်းလို့ autometry က drift တွေရှိနေမယ်ဆိုလို့ရှိရင်drift တွေရှိနေမယ်ဆိုလို့ရှိရင်သူကနော်ဒီ SRR တို့ SRT တို့ STR တို့ကိုနော်ပြောထားတယ်နော်ဒီမှာဆိုရင် if you get a lot of natural drift in autometry ဆိုတော့နော် autometry drift တွေအများကြီးရှိမယ်ဆိုလို့ရှိရင် SRR SRT STR STT parameter ကိုနည်းနည်းတိုးပေးရမယ်လို့ပြောတယ်နည်းနည်းမဟုတ် increasing တော့တိုးပေးရမယ်လို့ပြောတိုးပေးရမယ်ဆိုတော့ကျွန်တော်အဲ့ဒီကောင်တော့ကြည့်မယ်တော့ကြည့်တော့ဒီ mapping မှာတော့ကြည့်တော့ဒီမှာတွေ့တယ်သူပြောတဲ့ SRR ရဲ့ SRT ရဲ့ STR ရဲ့ STT ရဲ့ပေါ့နော်ဒီမှာဒါလေးပေါ့နော်အဲ့တော့ G mapping ရဲ့ algorithm ရဲ့ဒီမှာဆို 0.2 ဆိုတော့ဒါဆိုရင်ကျွန်တော်တို့ theta နဲ့ပေါ့နော်ကျွန်တော်တို့ရဲ့ဒီဟိုspecial coordinate system နဲ့သူတို့အမှာစားထားတဲ့ဟာတွေပေါ့နော်ဆိုတော့ကျွန်တော်တို့ကတော့ဒီမှာက orientation ကိုပဲကျွန်တော်ကတန်တရားရှိတာဗျအဲ့တော့ translation တွေကျွန်တော်မလုပ် rotation တွေနဲ့တူပြရမှာတင်เนาะ STR နဲ့ STT ပေါ့เนาะဒါလေးတွေကဟိုတကယ်ကောင်းတဲ့ဟာပါပဲထုတ်ပြီးမူရင်း post ကိုတော့ကြည့်အောင်ဟောဒီမှာသူကအဆင်ပြေသွားပြီတဲ့အဆင်ပြေသွားပြီဆိုတဲ့အခါကျတော့ဘာကြောင့်ပြေတာလဲတော့မသိဘူးအဲ့တော့ဘာကြောင့်ပြေတာလဲဆိုတော့သိအောင်တစ်ချက်သူ့ရဲ့ link ကိုလည်းတွားကြည့်အောင်မယ်အဲ့တော့ mass angle နဲ့ main angle ကျွန်တော်တို့တစ်ချက်ပြင်ဖို့လိုတယ်နောက် mass angle main angle တစ်ချက်ပြင်ဖို့လိုတယ်ရှင်းစရာလေးတွေကိုမှတ်ထားမယ် mass နဲ့ minus main angle နော်ဒါဆိုရင် mass angle နဲ့ main angle ကမရဘူးပေါ့နော်ဒီလိုဖြစ်လို့မရဘူးလို့ပြောထားတယ်G mapping မှာ mass angle နဲ့ main angle နဲ့ကတန်ဖိုးတူတူပဲ absolute တန်ဖိုးတူတူပဲ minus ပဲကွာတာဒါပေမဲ့ဒါ RB lighter အတွက်အဆင်မပြေဘူးလို့ပြောတယ်ဒါလေးကိုတစ်ချက်စမ်းကြည့်တင်တယ်RB lighter ကကျွန်တော်တို့ပေါ့နော် raspberry pi မှာဆိုရင် sample က85ခုပဲထုတ်နိုင်တယ်လို့ပြောတယ်เนาะscan မှုကိုလည်းပိုအရေးသွေးပိုကောင်းအောင်လို့boost လုပ်ထားဖို့တင့်တယ်လို့ကျွန်တော်ဖတ်ထားတာရှိပါတယ်အခုဒီမှာတော့ RB lighter ရဲ့ reference frame တွေအကြောင်းရေးထားတယ် reference frame ကတော့လွယ်ပါတယ် RB lighter ကဒီကောင်ကဒါကတော့ရှေ့ရ extraction ပေါ့နော် Y ကဒီမှာရှိမှာပေါ့အဲ့တော့ဒီမှာnote တွေမှာတော့ပြင်ရမယ်ပြောတယ်เนาะ scan message ရဲ့ angle min နဲ့ angle mask ကပိုင်နေကနေနှုတ်ရမယ်လို့ပြောတယ်เนาะပိုင်နေကနေ angle min နှုတ်အောင်ဆိုဒါကိုသူဒီမှာပုံလေးနဲ့သူပြထားပါတယ်
နော်ဒီမှာပိုင်နေကနေပြီးတော့180တဲခဲကနေပြီးတော့ angle min နဲ့ angle max နဲ့ကိုနှုတ်ရမှာပေါ့နော်အဲ့တော့ RB lighterကclockwise လဲမယ်ဆိုလို့ရှိရင်ဒါဆိုရင် angle increment က negative value ဖြစ်မှာပေါ့ဒီမပင်းကတော့တကယ် high range lighter တွေအတွက်သူကဒီဇိုင်းဆွဲထားတာလို့ပြောတယ်အဲ့တော့ဒီမှာတော့သူကတော့ဒီ RB lighter A1 အတွက်ဆိုရင်သူက max u range ကို 5.5 ထားတယ်max range လည်း 5.5 ထားတယ် minimum score 50နဲ့ linear average 0.2 နဲ့ angular average 0.25 နဲ့ဒါနဲ့လောက်တာ best result ရတယ်လို့တော့ပြောတယ်အဲ့တော့RB lighter တို့ကို fix လုပ်ထားတဲ့ code ကိုဒီမှာရမယ်တဲ့ကျွန်တော်သွားကြည့်လိုက်အောင်ပါနော် SRC တွေကနော်ဒီထဲမှာဖြစ်မှာပေါ့ဟုတ်ပြီထားလိုက်တော့ဒါကသူ့ရဲ့ idea ပေါ့နော်အဲ့တော့ကျွန်တော်ထပ်ကြည့်လိုက်အောင်မယ်ဒီ mapping ရတဲ့เนาะ laser beam ရဲ့ range တွေနှစ်ခုသုံးတယ်တဲ့ max range ရယ် max u range ရယ်max range ဆိုတာကတော့ sensor ရဲ့ maximum range ပဲเนาะဒါတော့သူ ROS wiki ရဲ့အခုထည့်ထားတာပါrange ထဲမှာအတားအဆီးမရှိဘူးဆိုရင်เนาะဒီ sensor ထဲမှာ free space အနေနဲ့ map မှာလာပေါ်မှာပေါ့เนาะ max u range ဆိုတော့ usable range ကတော့တကယ် sensor ရဲ့ max range ထက်ငယ်ရမယ်เนาะဒီမှာရှိတဲ့ max range ကြတော့လေတကယ် sensor ရဲ့ max range ထက်ငယ်မငယ်ညီလို့ရတာပေါ့เนาะmax u range နည်းနည်းတော့ဟိုဟာဖြစ်တယ်ဟိုရှုပ်ထွေးတော့ max u range က the maximum usable range of sensor ဆိုဒီကောင်ပေါ့เนาะသူက crop လုပ်မှာပေါ့เนาะဟုတ်ပြီ max u range နဲ့ max range နဲ့ကိုညီအောင်စမ်းကြည့်ပါတဲ့ navigation step ဆိုတရုတ်ကဟာပဲညွှန်းထားမယ်ထင်ပါတယ်ကြည့်လိုက်အောင်basic navigation stack tuning guides နော်အဲ့တော့ကျွန်တော်တို့သူ့ရဲ့ parameter လေးတွေကိုကျွန်တော်တို့ပြင်ပြီးတော့စမ်းကြည့်အောင်နော်အဲ့ဒါဆိုရင် navigation stack tuning guide ကတော့ over နဲ့အတူတူပဲဖြစ်မှာပါဟိုတရုတ်ကတယောက်ရေးတဲ့ဟာပေါ့နော်အဲ့တော့ဒီကောင်တော့ကျွန်တော်မထည့်တော့ဘူးကျွန်တော်ခုနဟာလေးတွေထည့်ကြည့်